ဦးမြင့်တင်းနေရာတော့ကျွန်တော်တို့မြန်မာနိုင်ငံမိသားစုပွဲမှာအာမိုင်းနာကွေးနီးမှာရှိတဲ့အိမ်မီလောင်မှုကိုကျွန်တော်တို့သွားရောက်ငြိမ်သက်နေတဲ့မြင်ကွင်းကိုတိုက်ရိုက်မြင်တွေ့နေရတာဖြစ်ပါတယ်။အကြီးမှာတော့ကျွန်တော်တို့ level 1ရင်အုပ်စုနဲ့ငြိမ်သက်နေတာကိုမြင်တွေ့ရမှာဖြစ်ပါတယ်။ Okay ကျွန်တော်တို့လက်ရှိရှင်တွေမှာနေမြေကန်ရုပ်စုနဲ့ level 1ရုပ်စုများကျွန်တော်တို့ကြိုးစားပြီးငြိမ်သက်နေပါတယ်။ကောင်မျိုးနဲ့ကျွန်တော်တို့မိုင်းနာခွေးနီးမှာရှိတဲ့မိလောင်မြေကိုကျွန်တော်တို့တိုက်ရိုက်မြင်တွေ့နေရဖြစ်ပါတယ်။အခုလက်ရှိကျွန်တော်မြန်မာနိုင်ငံမိသားတပွဲမှာခုမြင်ခွေးကိုတိုက်ရိုက်တင်ဆက်နေခြင်းဖြစ်ပါတယ်။လက်ရှိမှာကျွန်တော် level 1ရုံးစုနဲ့ညှင်းတက်နေပြီးတော့ကျွန်တော်တို့အခုလက်ရှိချိန်ဒီမှာမိချင်းထားနိုင်ပါပြီ။喂喂呀喂喂方便了你们